တရားပြည်နယ်ဖရုဆိုမြို့နယ်မော်ဆိုကျေးရွာမှာစစ်ကောင်စီတပ်ကကျူးလွန်ခဲ့တဲ့အစုလိုက်ပြုံလိုက်လူတက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးတရားမျှတမှုရှာဖွေနိုင်မှုအတွက်ပြည်မှုဆိုင်ရာနိုင်ငံတကာခုံရုံး မဆိုကြီးရအစုလိုက်ပြုံလိုက်လူတက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးဇန်နဝါရီ3ရက်နေ့ညနေပိုင်းမှာပြုလုပ်ခဲ့တဲ့အန်ယူဂျီနဲ့ကင်းနီပြည်နယ်တာမန်ခံကောင်စီပူရဒရင်းနာရှင်လင်းပွဲမှာဥအောင်မြင့်ကပြောဆိုခဲ့တာပါဒီကိစ္စကျွန်တော်တို့မေ့လို့မရပါဒါတွေမေ့လိုက်လို့ရှိရင်ကျွန်တော်နောက်ထပ်ထပ်သေးတဲ့လူတွေထပ်ဖြစ်လာနိုင်ပါတယ်ဒါကိုသွေးအေးသွားရင်စစ်ကောင်စီကထပ်ပြီးတော့
Australia မှာပဲဖြစ်ဖြစ် ICC မှာပဲဖြစ်ဖြစ် တရားရုံးမှာအမှန်တရားရှာဖွေတဲ့အချိန်မှာ တိကျခိုင်လုံပြီးတော့အမှန်တရားကိုဖော်ဆောင်နိုင်တဲ့တပ်တွေဖြစ်ဖို့အတွက် ဒေဗယ်ယန်နဲ့လည်းပူးပေါင်းဆောင်ရွက်ပါမယ်ကုလသမဂ္ဂလူ့ခွင့်ဆောင်ရွက်ကောင်စီနဲ့လည်းပူးပေါင်းဆောင်ရွက်ပါမယ်မေတ္တာမီမာကျင်းပါမယ်လုံခြုံရေးကောင်စီမှာလည်းထပ်မံအရေးဆိုပါမယ်ဒါတွေကိုထောက်ခံဖို့အတွက်နိုင်ငံတကာတန်တမာများတန်ယုံများ နိုင်ငံတကာအစိုးရများနဲ့တခုချင်းတခုချင်းထက်လက်ပြီးတော့တွေ့ဆုံသွားမယ်ဆိုတဲ့အကြောင်းကျွန်တော်တန်ထိုင်တန်ပြပါတယ်ပရိုဆိုမျိုးနောက်ပတ်နှစ်ကီလိုမီတာခန့်အကွာမှာရှိတဲ့မိုဆိုဂျေရွာအနားမှာဒီဇင်ဘာ26ရက်နေ့ကအစုလိုက်ပြုံလိုက်မီရှိုတပ်ဖြတ်ခံရသူ49ဦးထိရှိနိုင်တယ်လို့အဲ့ဒီသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်စစ်ကောင်စီရဲ့ရရဆက်ဆက်အစုလိုက်ပြုံလိုက်တပ
ပြောပါတယ်ပြစ်ဆုံးမှုဟာမတော်တဆတေဆုံးမှုမဟုတ်ဘဲနဲ့ဒီလိုလူတွေကိုစူးစီးတယ်နေရာမှာထားတယ်တချို့တေဆုံးသွားတဲ့အချက်တွေဆိုရင်အလောင်းကိုကျွန်တော်တို့ကြည့်တဲ့အခါမှာလက်နောက်ပြန်ကြည့်တော့ထားတယ်တချို့နေရာတွေမှာဒီလိုမျိုးကျွန်တော်တို့ဒီပါဇက်မှာစုတ်ထားရဲဆိုတဲ့အရာတွေဒါတွေတွေ့တဲ့အတွက်ဒါကကားမရက်လို့ပြစ်တာမဟုတ်ဘဲနဲ့ ဒီလိုလူတွေကိုဖမ်းပြီးတော့တေဆုံးပါစေဆိုတဲ့ယူအန်ချက်နဲ့ အလုံးပေးပါစေဆိုတဲ့ယူရဲ့ချက်နဲ့တက်ဖြတ်တာဖြစ်တယ်။ခင်ဖြစ်ပေါ်ရနေရာမှာရုပ်လောင်းတွေဟာမီးလောင်ကျွမ်းထားပေမဲ့စစ်ဆေးလို့ရတဲ့ရုပ်လောင်း 34